အားလုံးပဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့ချက်ပြမယ့်ဟင်းလေးကတော့ဝတ်သားအသီးရွက်စုံကြော်ဟင်းလေးတစ်ခွက်ပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါဦးနော်အရင်ဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျမကြက်သွန်ဖြူထည့်ပါမယ်ရှင်ကြက်သွန်ဖြူလေးကိုမှုေးပြီးတော့နည်းနည်းလေးရဲလာအောင်မှုေးပေးရပါမယ်ရှင်ဟုတ်ကဲ့ကြက်သွန်ဖြူလေးတွေမွေးလာပြီဆိုရင်တော့ကျမဝက်သားထည့်ပါမယ်ရှင်ဝက်သားတော့ကျမအရသာနေမထားပါဘူးရှင်ဝက်သားတော့ကျမ3တက်သားအသုံးပြုထားပါတယ်ရှင်ပြီးရင်တော့တေချာလေးမှုေးပေးပါမယ်ရှင်တေချာလေးနှံ့အောင်မှုေးပေးရပါမယ်ရှင်ပြီးရင်တော့ကျမပဲငှက်ပြားရည်အနောက်ရည်အကြည်ရည်ခရူးစီထည့်ပါမယ်ရှင်ဟုတ်ကဲ့ပြီးရင်တော့တေချာလေးနှံ့အောင်မှုေးပေးရပါမယ်ရှင်အနှံ့လေးကလည်းအဲ့အချိန်မှာတော်တော်လေးမှုေးပါတယ်ရှင်ကြက်သွန်ဖြူရဲ့အနှံ့ရဲ့ပဲငှက်ပြားရဲ့အကြည်ရဲ့အနောက်ရဲ့အနှံ့ရဲ့ဆိုတော့ဝတ်သားကြော်လေးကတော်တော်လေးမှုေးပါတယ်ရှင်တေချာလေးကြော်ပေးရပါမယ်ရှင်ပြီးရင်တော့ကျမညှစ်ချင်ထည့်ပါတယ်ရှင်ညှစ်ချင်ကိုအရင်ဦးဆုံးထည့်ရတာတော့ညှစ်ချင်ကမာတဲ့အတွက်ပေါ့နော်အရင်ဆုံးသူ့ကိုထည့်ပြီးတော့ဝတ်သားလေးနဲ့အရင်ကြော်ပေးပါတယ်ရှင်ဟုတ်ကဲ့တေချာလေးကြော်ပေးပါမယ်ပြီးသွားရင်တော့ကျမအသီးရွက်တွေဖြစ်တဲ့ငရုတ်ပွားအစိမ်းရယ်ငရုတ်ပွားအဝါရယ်ရွှေပဲသီးရယ်ဘူစားပဲရယ်မုံလာဥနီရယ်ထည့်ပါမယ်ရှင်ပြီးရင်တော့တေချာလေးနှံ့အောင်မှုေးပေးရပါမယ်ရှင်ပြီးသွားရင်တော့ကျမမုံငင်းပြူထည့်ပါတယ်ရှင်မ
မှွေပေးပါမယ်ရှင်ပြီးရင်တော့ကျွန်မစိတ်ထားတဲ့ခရမ်းကျင်သီးတွေထည့်ပါတယ်ရှင်မှွေပေးပါမယ်ကျွန်မကတော့ဝက်သားကြိုက်တဲ့အတွက်ပေါ့နော်ဝက်သားနဲ့ကြော်တာပေါ့ကြက်သားကြိုက်တဲ့လူကြတော့လေကြက်သားလေးနဲ့ကြော်အခုလိုပဲကြော်လို့ရပါတယ်ရှင်ပြီးရင်တော့အရသာအတွက်စားထည့်ပါမယ်ကျွန်မငပြကြီးမသုံးပါဘူးရှင်စားပဲသုံးပါတယ်ရှင်ပြီးရင်အချိုမုတ်ထည့်ပါမယ်ပြီးရင်တော့တေချာလေးနှံ့အောင်မှွေပေးပါမယ်ဇွန်းနှစ်ချောင်းနဲ့ပေါ့နော်နှံ့အောင်တေချာလေးကြော်ပေးရပါမယ်ရှင်ပြီးရင်တော့ရေလေးနည်းနည်းထည့်ပါမယ်ရှင်ဘာလို့ဆိုအသီးရွက်တွေနည်းနည်းလေးနူးအောင်လို့ပေါ့နော်အဖုံးတော့မအုပ်ပါဘူးရှင်ဘာလို့ဆိုတော့သီးရွက်တွေညိုဝါးမှာဆိုလို့ပေါ့နော်စိမ့်စိမ့်လေးဖြစ်နေအောင်လို့အဖုံးမအုပ်ဖဲကြော်ပါတယ်ရှင်ပြီးရင်တော့တေချာလေးနူးအောင်လို့မှွေပေးရပါမယ်ရှင်ပြီးသွားရင်တော့စိတ်ထားတဲ့ကြက်သွန်လေးထည့်ပါမယ်ပြီးရင်ကြက်သွန်မိတ်ထည့်ပါမယ်ရှင်ကျွန်မတီးရွက်စုံတော်တော်ပေါ့နော်စုံစုံလင်းလင်းနဲ့ထည့်ပြီးကြော်ထားတာပါရှင်အတီးရွက်ကြတော့စားလို့လည်းကောင်းတယ်ပေါ့နော်ကျန်းမာရေးနဲ့လည်းညီညွတ်ပါတယ်ရှင်ပြီးရင်တေချာလေးနှံ့အောင်မှွေပါမယ်ဟုတ်ကဲ့ပြီးသွားရင်တော့ကျွန်မအရသာလေးမြည်ကြည့်ပါမယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့ကျွန်မကြက်သားမှုန့်လေးနည်းနည်းထည့်ကြော်ပါတယ်ရှင်ကြက်သားမှုန့်ထည့်ကြော်တဲ့အတွက်အရသာပိုပြီးတော့ကောင်းမွန်စေပါတယ်ရှင်ပြီးရင်တော့တေချာလေးနှံ့အောင်မှွေပေးပါမယ်ရှင်ပြီးသွားရင်တော့ကျွန်မပဲပြားထည့်ပါတယ်ရှင်ပဲပြားကိုကျွန်မနောက်ဆုံးမှထည့်ပါတယ်ရှင်ဘာလို့ဆိုတော့မှွေတဲ့အခါမှာပေါ့နော်ကြည်သွားမှဆိုတဲ့အတွက်ခြာကန်လေးကြမှာပဲကျွန်မထည့်ပါတယ်ရှင်ပြီးရင်တော့တေချာလေးနှံ့အောင်မှွေပေးရပါမယ်ရှင်အားလုံးပြီးသွားရင်တော့တချို့တွေကတော့ကော်ရည်ကြိုက်လို့ရှင်တော့ပေါ့နော်ကော်ရည်လေးနည်းနည်းလေးထည့်ပြီးတော့ဆိုင်နေလို့ပေါ့နော်ကြော်လို့ရပါတယ်ကျွန်မကတော့ကော်ရည်မကြိုက်တဲ့အတွက်ဒီတိုင်းလေးပဲကျွန်မချက်ပါတယ်ရှင်ဟုတ်ကဲ့အခုဆိုရင်တော့အယောင်သွေးစုံလင်ပြီးတော့အရသာကောင်းမွန်တဲ့ဝက်သားသီးရွက်စုံကြော်ဟင်းလေးတစ်ခွက်ရပါပြီရှင်ဟုတ်ကဲ့အခုလိုကျွန်မရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျွန်မရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်